လောကမှာတော့စီးပွားရေးအတွက်လမ်းညွှန်မှုပြုနိုင်တဲ့ပညာရှိတွေအမှန်တမ်းမှပေါ်ပါတယ်ဒီနေ့ခေတ်မှာဆိုလို့ရှိရင်စီးပွားရေးပညာရဆိုတာအမှန်တမ်းမှ ਨੇ ကျဲလာတယ်ပေါ့သို့တော်မြတ်စွာဘုရားကစီးပွားရေးနဲ့ပတ်သက်ပြီးတော့အနှစ်ချုပ်ပြီးတော့ဟောထားတာရှိတယ်ဒါလည်းအလုံးမှတ်သားစရာကောင်းတဲ့အချက်အနှစ်ချုပ်ပြီးဟောထားတာဘာလဲလို့ဆိုရင်ဒီဘဝကြီးဘဝချမ်းသာမှုကိုလိုလားပြီဆိုလို့ရှိရင်တော့ပြည့်စုံမှု၄မျိုးကုသဏမှာဒီ၄မျိုးကိုလိုက်နာရှင်းလောင်းရမယ်လို့ဒီလိုပြောတာနံပါတ်၁ကဘာလို့ဘာအလုံးနဲ့ပဲလှုပ်လှုပ်လောက်ကိုင်းစားတော့ပြီဆိုတဲ့အခါမှာကိုလှုပ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးချိုးချိုးစားစားလောက်ကိုင်းဆောင်ရွက်ဖို့လို့တကယ်စားပဲဖြစ်ဖြစ်လုံးလုံးဝီရိယထုတ်ပြီးလုပ်တဲ့အလုပ်တစ်ခုဟာအောင်မြင်ကြီးပွားမှုကိုဥတည်သွားတာရှိအဲ့ဒါကိုမြတ်စွာဘုရားကဥထာဏသံပဒါလို့ဒီလိုခေါ်တာတကယ်စားလုပ်လို့တက်တက်ကြွကြွချိုးချိုးဆန်းဆန်းလုပ်ဖို့လိုအပ်တယ်ပေါ့အဲ့ဒါလို့ချိုးချိုးဆန်းဆန်းလုပ်သည့်အတွက်ကြောင့်ကဘာမှာစီးပွားရေးအရာကျယ်ဝချမ်းသာသွားတဲ့ပုံစံတွေအများကြီးရှိတယ်ကျိုးစားမှုရဲ့ရလက်ပေါ့နော်အေးဘယ်ကိစ္စဖြစ်ဖြစ်ချိုးချိုးဆာဆာဇွဲကောင်းကောင်းနဲ့လှုပ်သွားပြီဆိုလို့ချင်းအောင်ရဲ့ကြီးပွားနိုင်တယ်တဲ့အဲ့ဒီနေရာမှာမြတ်စွာဘုရားကကျိုးစားလို့ဆိုတဲ့နေရာမှာအချက်၃ချက်ထိသိမ်းပြီးတော့ဟောထားတာအလုံးမှတ်သားစရာကောင်းတယ်ကိုလှုပ်တဲ့အလုပ်ကိုချိုးချိုးဆာဆာတော့လှုပ်ပါရဲ့ဘာတွေလိုအပ်လဲဆိုရင်နံပါတ်၁လုပ်ငန်းချမ်းကျင်မှုလိုအပ်တယ်။နံပါတ်၂ဇွဲကောင်းမှုလိုအပ်တယ်။နံပါတ်၃နီးပညာလိုအပ်တယ်။ဟော။ဘယ်လို့ပဲလုပ်လို့ချမ်းကျင်ရမယ်၊လုပ်ငန်းချမ်းကျင်မှုရှိရမယ်၊ဇွဲကောင်းရမယ်၊နီးပညာတတ်သိရမယ်။တတ်သိပြီဆိုလို့ရှိရင်အောင်မြင်ကြီးပွားတာ။ဒါမြတ်စွာဘုရားလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ဟောခဲ့တဲ့တရားပဲ။စီးပွားချမ်းသာတိုးတက်ခြင်းလဲဆိုရင်အလုပ်ကြိုးစားတယ်။ဒီမကြိုးစားဘူးအချိန်ချုံးနေတယ်ဆိုလို့ရှိရင်အောင်မြင်ကြီးပွားမှုဆိုတာမရနိုင်ဘူးဆိုတာဒီကနေ့ခေတ်မှလည်းတသက်တာရကလည်းညောင်များစွာရှိတာပေါ့။ဒါကြောင့်မို့ကြိုးစားအထုတ်မှုအဲ့ဒီကြိုးစားအထုတ်မှုဆိုတဲ့နေရာမှာလဲကြိုးစားတိုင်းရသလားလို့ဆိုတော့လိုအပ်ချက်တွေကလုပ်ငန်းကျွမ်းကျင်မှုလည်းလိုအပ်တယ်။ဇွဲကောင်းမှုလည်းလိုအပ်တယ်။ဉာဏ်ပညာလည်းလိုအပ်တယ်အဲ့တော့ဇွဲကောင်းတဲ့လူ၊ဉာဏ်ပညာတတ်တဲ့လူ၊လုပ်ငန်းကျွမ်းကျင်တဲ့လူကပို့ပြီးတော့ကြီးပွား။ဒါကြောင့်မို့ကြီးပွားတိုးတက်မှုရဖို့ရာအတွက်ကချိုးစားအထောက်မှုပေါ်မှာမူတည်တယ်လို့ဒီလိုဆိုတာ။ကဲဒါဖြင့်ကောင်းပြီ။ကြီးပွားအထောက်လို့ဒီရှိဥစ္စာတွေရလာပါပြီ။နောက်တစ်ခုလိုအပ်ချက်ကဘာလို့ဆိုရင်အာရခသမရာထိမ့်သိမ်းရှောင်ရှောင်မှုတွေလုပ်ဖို့လိုတယ်။လောကလူတွေဟာရအောင်တော့ရှာတယ်ရှာထားတဲ့အစီဥစ္စာတွေအသိမတတ်သည့်အတွက်ကြောင့်ဇန်သမျိုး၅ပါးနဲ့ပျက်စီးတာတို့အလေလွင့်ဖြစ်တာတို့ဒါမျိုးတွေလည်းကြုံပြီးတော့နောက်ဆုံးမှလုံးဝပါသွားတာဖြစ်တတ်တယ်အလေအလွင့်ဆိုတာကိုထိမ့်သိမ်းဆောက်ရှောက်နိုင်ဖို့လိုအပ်တယ်အဲ့ဒါကြောင့်မို့ဘယ်လောက်ပဲလှုပ်လို့အလေအလွတ်မရှိအောင်ထိမ့်သိမ်းဆောင်ဆောင်မှုဆိုတာဒါအဘဒ္ဒမအရေးကြီးတယ်လို့ဒုတိယလိုအပ်ချက်ကိုမြတ်စွာဘုရားဟောတာ။ကောင်းပြီကြိုးလဲကြိုးစားတယ်အလေအလွတ်မရှိအောင်လဲထိမ့်သိမ်းဆောင်ဆောင်တယ်။နောက်တစ်ခုဘာလိုလဲလို့ဆိုရင်တမစီဝိတာဝင်ငွေထွက်ငွေပြပြတာတာ30တတ်ဖို့လိုအပ်တယ်။ဝင်ငွေတဲ့ထွက်ငွေကမကျော်စရာဘူး။ဝင်ငွေအတွင်းမှသာထွက်ဝေရှိဝင်ဝေတဲ့ထွက်ဝေကကျော်သွားပြီဆိုရင်ကျွတ်တင်တာပေါ့ရတော်အားဖြင့်ဒီဟာကိုမစင်စားတဲ့ပုဂ္ဂိုလ်တွေဟာဝင်ဝေထွက်ဝေညံ့ညတ်တာမသုံးသည့်အတွက်ကြောင့်ကျွေးတွေတင်းပြီးတော့နောက်ဆုံးမှလုံးဝပန်းသွားတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်ရသော်ပြားကကိုယ်အတိုင်းတာနဲ့ကိုယ်အသုံးနဲ့အဖြုံးဒီလက်ခုကိုနှိုင်းချိန်ပြီးတော့အသုံးကိုသာသုံးပြီးတော့ကိုယ်နေစဉ်ဝင်ဝေရဲ့အတွင်းမှာပဲရှိနေဖို့ဒီလိုဟောတာ
Every time I'm just up here, I paid it. See why you need to need to cook up out of. Go my seat at Wingway yet. Leave on bone. No. Wingway go leave on bone be dog. The bone go emergency data. The cook don't know la lotion. Don't go so. Cook is in a farmer account point up. The bone go account point up. Janet the bonga, lazy, sour knee, don't you? Naponga, see why the tamar be a yen in your nan, no. Darling, yes, of your hog it up. Look what you look at my meat answer for one and daytime solution. A good senator, see why shut at the bogo de aha. Machanda, dauma, the senior who looked to the soap. The tasty machet dauma. Children name it, Messiah. It has a hope. Yes, of the other king, Goramiaga. Tiwa, Tiwa, do de foyade. Siwa Sajavi, so he said, Leja, Amdama, Yeti de Hello. Dabura went to us in the dress of Yaga. Soma or a pain a yard to come.